ပတ်ဝန်းကျင်ရဲ့ပညာချက်တွေကြောင့်သင်ဟာသင်ဖြစ်နေခြင်းကိုပြောင်းလဲစရာလိုပါသလား။ gay ဖြစ်နေခြင်းဟာအဖြစ်မဟုတ်သလို lesbian ဖြစ်နေခြင်းဟာလည်းရှက်စရာမဟုတ်ပါဘူး။အမုန်းတရားတွေနဲ့ပြည့်နေလာတဲ့ဒီကဘာကြီးမှာလူတိုင်းကကိုယ်သဘောကျတဲ့သူကိုချစ်မြတ်နိုးဝင်တော့ရှိတဲ့နယ်မဟုတ်လား။မင်္ဂလာပါရှင်။လူငယ်တွေအတွက်စိတ်ခွန်အားဖြစ်ပွဲဘဝတုဒ္ဒများကိုအပတ်စဉ်တင်ဆက်ပေးသွားမယ် Mercury Media ကနေကြိုဆိုလိုက်ပါတယ်ဒီတစ်ခေါက်ပြောပြပေးသွားမယ်အကြောင်းအရာကတော့ LGBTQ community အကြောင်းပဲဖြစ်ပါတယ် If you're gay then you're gay don't pretend that you're straight you could be who you are any day of the week you are unlike the others so strong and unique we're all with youIf you're straight, well that's great. You can help procreate and make gay little babies for the whole human race. Make a world we can live in where the one who you love's not an issue. ကဘာပေါ်မှာလိန်တူစိတ်ဝင်စားခြင်းဟာဟိုးရင်ဂရိခေတ်မှာကလေးကရှိခဲ့ကြပါတယ်။ဒါပေမဲ့လည်းလူနည်းစုဖြစ်တဲ့ LGBTQ community ဟာဖိနှိပ်မှုတွေ၊ခွဲခြားဆက်ဆံမှုတွေ၊အနိုင်ကျင့်မှုတွေကိုခံစားခဲ့ရပါတယ်။20ရာစုမတိုင်ခင်အထိလိင်တူစိတ်ဝင်စားခြင်းကိုတရားမဝင်ဘူးလို့သတ်မှတ်ပြီးရာဇဝတ်မှုတရားကျူးလွန်သလိုဒဏ်ချေကောက်ခံတာတွေထောင်ချတာတွေကြိမ်တန်ပေးတာတွေနဲ့တည်တံပေးတာတွေအထိပါရှိခဲ့ပါတယ်။ဒီလကြုံလာကတော့ LGBTQ community တွေကိုအတိအမှတ်ပြုတဲ့အနေနဲ့သတ်မှတ်ထားတဲ့ Primate နဲ့ဖြစ်ပါတယ်။ဘာကြောင့်ဂျွန်လာကို Primate ဖြစ်သတ်မှတ်ခဲ့တာလဲ။ And if we catch you and vowwith a homosexual, your parents are going to know about it first. And you will be caught. Don't think you won't be caught. 1969ခုနှစ်ဇွန်လ28ရက်နေ့မှာ American နိုင်ငံ New York မြို့ကလိင်တူစိတ်ဝင်စားသူတို့စုဝေးရာ Stonewall ဆိုတဲ့စားတောက်ဆိုင်တစ်ခုကိုရဲတွေကဝင်ရောက်စီးနင်းခဲ့ပြီးတော့အကြမ်းဖက်ဖမ်းဆီးမှုတွေပြုလုပ်ခဲ့ပါတယ်။အဲ့ဒီအဖြစ်ပြ LGBTQ လူတို့ရဲ့အချိန်တော်ကြာမျိုးတိတ်ထားခဲ့တယ်ဒေါသတွေကိုလှုံ့ဆော်ခဲ့ပြီးရရလက်နဲ့ဆွဲကရဲတွေကိုခုခံတော်လှန်စေခဲ့ကြပါတယ်။ Stonewall လူတို့အုံကြွမှုကိုအစားပြုပြီးအမေရိကန်နိုင်ငံအနှံ့အပြားမှာလူဦးရေထောင်ချီပါဝင်တဲ့ဆန္ဒပြမှုတွေပေါ်ပေါက်လာခဲ့ပါတယ်။ဒီလိုမိမိတို့ရဲ့အခွင့်အရေးတွေကိုရရှိဖို့ရဲရင်စွာတော်လှန်ခဲ့ရတဲ့ Stonewall လူတို့အုံကြွမှုကိုအမြဲတည်းရနေဖို့အတွက်နှစ်စဉ်ဂျွန်လကို Primate အဖြစ်သတ်မှတ်ခဲ့ကြပါတယ်။Stonewall အုံကြွမှုကြောင့်ပဲ LGBTQ အခွင့်အရေးအတွက်လှုပ်ရှားသူတွေအဖွဲ့အစည်းတွေပေါ်ပေါက်လာစေခဲ့ပါတယ်။ American နိုင်ငံရဲ့သမ္မတဟောင်းများဖြစ်ကြတဲ့ Bill Clinton နဲ့ Barack Obama တို့အပြင်လက်ရှိသမ္မတ Joe Biden တို့ကဂျွန်လကို Primate အဖြစ်တရားဝင်ကြေညာပြီးအသိမှတ်ပြုပေးခဲ့ပါတယ်။ဒါပေမဲ့လည်းယခုအချိန်ထိလိင်တူစိတ်ဝင်စားခြင်းကိုတရားဝင်ခွင့်ပြုမထားတာကတော့မြန်မာနိုင်ငံအပါဝင်နိုင်ငံပေါင်း82နိုင်ငံကျန်ရှိနေပါသေးတယ်။လိင်တူစိတ်ဝင်စားသူတွေမှာအခြားလူတွေထက်စိတ်ကြယောဂါဖြစ်ပွားမှုနှုန်း6ဆပိုများပြီးမိမိကိုယ်ကိုတတ်သိရန်ကြိုးစားမှုနှုန်းဟာ8ဆပိုများပါတယ်။ဒါကြောင့်မို့သူတို့နဲ့အတူမရက်တည်နိုင်ရင်တော့လူတစ်ယောက်ဖြစ်တဲ့သူတို့ရဲ့ဖြစ်တည်မှုကိုတော့လေးစားလက်ခံပေးဖို့လိုပါတယ်။သူတို့လိုချင်တာဟာပုံမှန်အတိုင်းခွဲခြားဆက်ဆံမှုတွေမရှိဘဲသူတို့နဲ့အတူရှင်တွဲနေထိုင်လုပ်ကင်ဖို့ပါပဲသူတို့ကိုစန့်ကျင်မုန်းတီးနေမဲ့အစားသူတို့ရဲ့ရည်တည်ချက်ကိုကျမတို့ကဘာကြောင့်လက်ခံမပေးနိုင်ရမှာလဲမိမိကိုယ်တိုင်လက်စ်ဘီယံတယောက်ဖြစ်ကပ္ပအလင်မှာရေရဲဝုန်းဝုန်းရည်တည်ခဲ့တဲ့ Ellen ကတော့ I want you to live your life being exactly who you are be true to yourself လို့ဆိုပြီးLGBTQ အတိုင်းဝိုင်းကိုမိမိကိုယ်ကိုလက်ခံပြီး come out လုပ်နိုင်ဖို့အားပေးပြောဆိုထားပါတယ်။ LGBTQ တွေကိုအားပေးထောက်ခံပြီးလူအခွင့်အရေးလှုံ့ဆော်မှုတွေမှာအာသက်တရောပါဝင်လေးရှိတဲ့ Taylor Swift ကလည်းချစ်ချင်းမြတ်တာဆိုတာစီကန်းတွေကန့်သက်ချက်တွေမရှိပါဘူးလို့ပြောဆိုခဲ့ပူပါတယ်။တကယ်တော့ချစ်ချင်းမြတ်တာဆိုတာတစုံတစ်ယောက်ကအခြားလူတစုံတစ်ယောက်ကိုချစ်နေခြင်းပဲမဟုတ်လား။လူတွေကလူဖြစ်တဲ့သူတို့ဟာအခြားသူတွေနဲ့မတူ၊ကွဲပြားတာနဲ့ပဲခွဲခြားဆက်ဆံခံရသင့်ပါသလား။အတွေးခေါ်မတူညီတဲ့သူတွေ၊ဇေယျမတူတဲ့သူတွေ၊အမြင်မတူတဲ့သူတွေအချင်းချင်းတဦးပေါ်တဦးအပြစ်တင်ဖြုံးချမနေပဲ။ဖိမကူညီမှသာကျမတို့ကဘာကြီးဟာတာယာလှပပြီးအေဂျင့်နဲ့နေရာတခုဖြစ်လာမှာပါ။လူတဦးတယောက်ရဲ့အခွင့်အရေးကိုပိတ်ပင်မနေပဲအချင်းချင်းဖိမကူညီရင်ပုံမကောင်းမွန်တဲ့ကဘာကြီးကိုအတူတကွဖန်တီးလိုက်ကြရအောင်ပါလ
ူတိုင်းမှာမတူညီတဲ့အရှောင်သွေးကိုစီရှိကြပါတယ်။ဒါကြောင့်မိမိရဲ့ဖြစ်တည်မှုကိုတံပိုးထားလက်ခံပြီးယုံကြည်မှုတည်ဆောက်ရင်မိမိအိမ်မက်တွေအတွက်အလှပဆုံးရှင်သန်တောက်ပလိုက်ပါ။ Speak your mind and always be grateful of your true color. နောက်ပတ်တွင်မှာလည်းတိမက်ဖွယ်ရဘူးသူတို့များအပြင်အားကြတူယူစရာကောင်းတဲ့ကဘာကျော်ပုဂ္ဂိုလ်တွေအကြောင်းတွေကိုလည်းတင်ဆက်ပေးသွားဦးမှာမို့ Mercury Media Channel ကို Like and Subscribe လုပ်တော့ဖို့မမေ့နဲ့နော် Mercury, we empower you.